ဆင်ကြလာပါရှင်။တနင်္လာနေ့တိုင်းသတင်းထောင်းတော်မနေ့ကင်းသတင်းအစီအစဉ်ရဲ့မေလ18ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်။စကောက်စီအောင်တော်သိပြီးတဲ့အခြေကားဆောက်လို့မြင့်တက်လာတဲ့ပြည်တွင်းရွှေစင်းတို့ဟာမေလ16ရက်နေ့မှာအခောက်ရွှေတစ်ကျပ်သားကိုကျပ်သိန်း50ကျော်အထိရောက်ရှိလာတယ်လို့ရွှေလုံငန်းလူကိုင်သူတွေရဲ့ပြောကြားချက်ကိုကိုးကားပြီးပြည်တွင်းမီဒီယာတွေကဖော်ပြထားပါတယ်။မေလ15ရက်နေ့မှာအခောက်ရွှေတစ်ကျပ်သားကို49သိန်းခွဲကျော်အထိဈေးပေါက်နေရကနေမေလ16ရက်နေ့မနက်ဈေးကွက်စဖွင့်ချိန်မှာတော့တစ်ကျပ်သားကိုကျပ်သိန်း50ကျော်အထိမြင့်တက်ခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းရဲ့နေ့စဉ်ရောင်းဝယ်ရမယ့်ရွှေစိမ်းနှုန်းတွေကိုထုတ်ပြန်ပေးနေတဲ့ရင်ညောစိမ်းနှုန်းကတော့အခောက်ရွှေတစ်ကျပ်သားကိုကျပ်သိန်း40နီးပါးသာရှိပြီးပြင်ပပေါက်ဈေးကတော့သိန်း50ကျော်နေတာဖြစ်ပါတယ်။စစ်တပ်အာဏာမသိခင်ကရွှေတစ်ကျပ်သားကို73သိန်းဝန်းကျင်သာရှိခဲ့ပါတယ်။တနင်္သာရီတိုင်းမှာစစ်မှုထမ်းဒုတိယအသုတ်အတွက်တင်ဒန်းသား230ကျော်ခေါ်ယူထားပြီးလွန်ခဲ့တဲ့နှစ်ရက်ကစလို့တင်ဒန်းစပိနေပြီလို့စစ်ကောက်စီကတင်ထုတ်ပြန်ပါတယ်။စစ်မှုထမ်းဒုတိယအသုတ်တင်ဒန်းကိုပလောမြို့နယ်ပလောင်မြို့ကစစ်ကောက်စီရဲ့အမှတ်စနစ်အတန်းမြင့်လက်ကျေးတင်ဒန်းကြောင့်မှာအခုလ14ရက်နေ့ကနေဩဂုတ်လ2ရက်နေ့အထိနှစ်လခွဲကြာပြုလုပ်သွားမယ်လို့ထုတ်ပြန်ထားတာပါစစ်မှုထမ်းဒုတိယအသုတ်မှာလူဦးရေ230ကျော်တက်ရောက်နေပြီးအဲ့ဒီအထက်မှာတနင်္သာရီတိုင်းက190ဝန်းကျင်နဲ့မွန်ပြည်နယ်က60ကျော်ပါဝင်တယ်လို့စစ်မှုထမ်းစစ်ခေါ်ရေးအဖွဲ့ကဆိုပါတယ်စစ်မှုထမ်းပထမအသုတ်တင်နန်းမပြီသေးပဲဒုတိယအသုတ်တင်နန်းစတင်တာဖြစ်တယ်လို့တနင်္သာရီတိုင်းပြည်သူစစ်မှုထမ်းစစ်ခေါ်ရေးဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါတယ်။တရင်တွင်ကစစ်မှုထမ်းပထမအသုတ်တင်နန်းကိုတော့ပြီးခဲ့တဲ့ဧပြီလ10ရက်နေ့မှာစတင်ခဲ့တာဖြစ်ပြီးတလကျော်အကြာမှာပဲဒုတိယအသုတ်ကိုထပ်မံတင်နန်းပေးနေတာပါ။ဒဝယ်မြို့ခံတူကတော့စစ်မှုထမ်းခေါ်ယူတာကိုပထမအတုတ်ကခေါ်ယူတာမဲနိုင်ခိုင်းတာတွေရှိခဲ့ပေမဲ့အဲ့ဒီနောက်ပိုင်းခေါ်ယူတာမျိုးမကြရတော့ဘူးလို့ဆိုပါတယ်။တရချောင်းမြို့နယ်ထဲကရွာတွေကိုစစ်ကောင်စီကလေရင်နဲ့ထပ်မံဗုံးကျဲခဲ့လို့အရသာထိခိုက်ဒဏ်ရာရတာနဲ့နေအိမ်အဆောက်အဦပျက်စီးတာတွေရှိနေတယ်လို့ဒေသခံတွေကသိရပါတယ်။မင်းကမော်လွယ်နှစ်နာရီခွဲလောက်မှာဂုံညင်းစိတ်နဲ့စီတော်ကြီးရွာသားကိုဘုတ်တီလေးလိုကနေ့တီရီရွာထဲကိုဘုတ်တီဆက်နဲ့လုံးနဲ့ကရွဲရွာထဲကိုဘုတ်တီလေးလိုစစ်ကောက်စီကလေရင်နဲ့ပုံကျက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွင်ဂုံညင်းစိတ်ရွာခံအသက်46နှစ်အရွယ်ဒေါ်မမာဝင်းနဲ့တောဖြစ်သူအသက်15နှစ်ဝန်းကျင်အရွယ်ကိုအောင်မြတ်နိုးတို့ဘိုးစားထိမှန်တန်ရာရခဲ့ပြီးရွာမှာရှိတဲ့စေခံနဲ့နေတဆောင်တို့လည်းဘုတ်ထိမှန်ပျက်စီးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ကဒွဲရွာမှာတော့ရွာဖျားဘက်ကိုစစ်ကောက်စီကဘုံးကျဲတိုက်ခိုက်သွားတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောက်စီကိုလေရင်လောက်စားစီတင့်သွင်းတာတားဆီးပေးဖို့နဲ့ဧရိယာကနေလက်နက်ပစ္စည်းတွေလွှဲပြောက်တာရပ်တန့်စေဖို့အရေးဂျပန်အစိုးရထံတိုင်းရင်းသားတော်လှန်ရေးအဖွဲ့သုံးဖွဲ့နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကအကူအညီတောက်ခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံကိုလေရင်စီပိတ်ပင်ဖို့ဆောင်ရွက်နေတဲ့နိုင်ငံတကာလှုပ်ရှားမှုကိုထောက်ခံပါဝင်ပေးဖို့ဧရိယာကစစ်ကောက်စီကိုလက်နက်လွှဲပြောင်းမပေးအောင်စီယိုပေးဖို့တောက်ဆိုခဲ့တာဖြစ်ပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးအကူအညီတွေပေးဖို့ကိုလည်းဂျပန်နိုင်ငံကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကဲအဖွဲ့သုံးခုကခေါင်းဆောင်တွေကဘူရုံနေကဂျပန်နိုင်ငံတိုကျိုမှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုတောက်ဆိုတာဖြစ်ပါတယ်။ဒီသတင်းစာရှင်းလင်းပွဲမှာကရင်အမျိုးသားအစည်းအရုံး KNU နိုင်ငံသားရေးဌာနအတွင်ရေးမှူးစောနေမြော့ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP အပြည်ပြည်ဆိုင်ရာဆက်ဆံရေးဌာနအတွင်ရေးမှူးလူဝင်ချင်းမျိုးသားတက်ဦး CNF အထွေထွေအတွင်ရေမှုစလိုင်းထာဟဲနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပညာရေးနဲ့ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးတို့တက်ရောက်ခဲ့ပါတယ်။တနင်္သာရီမျိုးနဲ့သေတော်ရွာတက်စကဲကနေညောင်ပင်ကွင်းရွာတက်ရင်ကိုပြန်လည်ထွက်ခွာတဲ့စစ်ကောက်စီတပ်သားတွေကိုတွန်းလိုက်ရေးပူပေါက်တက်တွေကနေလမ်းမှာသုံးကြိမ်ကြဖြတ်တိုက်ခိုက်ခဲ့ရလို့မြစ်ခရိုင်ပြည်သူ့ကာကွယ်ရေးပူပေါက်စစ်တောင်းတက်ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အင်အား90ဝန်းကျင်ပါစစ်ကောက်စီစစ်ကြောကိုပြီးခဲ့တဲ့မေလ13ရက်နေ့မှာ2ကြိမ်မေလ14ရက်နေ့မှာ2ကြိမ်မြစ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောတင်းနဲ့တောက်ပိုင်းညင်လောက်စစ်ကြောတို့ကနေစောက်ကြိုတိုက်ခိုက်ခဲ့တယ်လို့စစ်ကြောတင်းရဲ့ပြန်ကြားရေးတာဝန်ရှိသူကဆိုပါတယ်
ညောင်ပင်ခွေရွာအခြေစိုက်တန့်ရင်ခမာရ961ကိုဥတီသွားနေတဲ့စစ်ကောင်စီစစ်ကြောကိုမေလ17ရက်နေ့မနေ့ပိုင်းကဘန်းချိုးရွာအနီးဝန်းကျင်မှာပထမအကြိမ်ကြားဖြတ်တိုက်ခိုက်ခဲ့ပြီးမိနစ်40ကြာအပြန်အလှန်ပစ်ခတ်မှုဖြစ်ခဲ့တယ်လို့ပြန်ကြားရေးတာဝန်ရှိသူနဲ့မြေပြင်ရဲဘော်တွေကပြောပါတယ်အဲ့ဒီနော်ညနေပိုင်းမှာလဲဘန်းချိုးရွာအနီးကတော်လန်းမှာမနေ့ကစစ်ကောင်စီစစ်ကြောကိုထပ်မံတိုက်ခိုက်ခဲ့တယ်လို့သိရပါတယ်မေလ17ရက်နေ့ကပြုလုပ်ခဲ့တဲ့တိုက်ခိုက်မှုနှစ်ကြိမ်မှာစစ်ကောင်စီဘက်ကအနည်းဆုံး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတွန်းလန်းရေးတပ်တွေဘက်ကရဲဘော်4ဦးမစိုးရိမ်ရာဒဏ်ရာရရှိခဲ့တယ်လို့ပူးပေါင်းစစ်ကြောတင်ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်တိုက်ပွဲအပြီးခမာရ961ကိုဆက်လက်ဦးတည်သွားနေတဲ့စစ်ကောင်စီစစ်ကြောင်းကိုမေလ14ရက်နေ့မနေ့8နာရီဝန်းကျင်မှာဘန်လင်းရွာအနောက်ဘက်စီအိုးတော်ကိုရောက်လာချိန်မှာလည်းထပ်မံမိုက်ဆွဲတိုက်ခိုက်ခဲ့တယ်လို့ပြန်ကြားရေးတာဝန်ခံနဲ့မြေပြင်ရဲဘော်တွေကဆက်ပြောပါတယ်။မေလ14ရက်နေ့ထပ်မံမိုက်ဆွဲတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအထူးခိုက်ကြောက်ဆုံးရှိနိုင်ပြီးအရေးအတွက်အတိအကျကိုတော့မသိရသေးဘူးလို့စစ်ကြောင်းတင်ရဲ့ပြန်ကြားရေးတာဝန်ခံစီကသိရပါတယ်။တနင်္လာရီထိုင်းသတင်းဌာနရဲ့မနေ့ကင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။